ဒီမှာဘာတွေပါလဲဆိုတာကိုတစ်ချက်ဖွင့်ပြပေးမယ်ပေါ့နော်။ဒီခုမှာရေးရတော့ high brightness light တယ်နော်။လင်းအောင်ကောင်းတယ်အောက်တိုးရတယ် solar energy ရတယ် lithium battery ပါတယ်လက်တွေ့အထဲကိုဖွင့်ပြပါမယ်ခင်ဗျာ။လူလာမလင်းနဲ့ solar slide မီးလေးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီ solar လေးရ1000ကျပ်ပါဒီလို remove လေးတစ်ခုပါပါတယ်ကြောဘက်မှာ solar ပြားလေးပါပါတယ်ခင်ဗျာအဲ့ဒါကိုကျွန်တော်လက်တွေ့အแทဒီပါဖွင့်ပြပေးမယ်ပေါ့နော်သူ့မှာဘာတွေပါလဲဆိုတော့ကိုပြောပြပေးသွားပါမယ်၃နှစ်ရန်နေမှာ cap for အတွက် core bracket လေးတစ်ခုတော့ပါတယ်ခင်ဗျာနော်ဒီကောင်ကနေရန်မှာဆွဲမယ်ဒီတန်းက solar မှာဆွဲမယ်ဒီလိုပုံစံမျိုးလေးပါခင်ဗျာ motion sensor ပါတယ်ခင်ဗျာလူလာမှလှုပ်ရှားမှုရှိမှလင်းပါတယ်လှုပ်ရှားမှုမရှိဘူးဆိုရင်မလင်းပါဘူးခင်ဗျာဥမာကိုယ်အိမ်ပေးနာကိုတစုံတစ်ယောက်ဖြတ်သွားမှမီးထလင်းတဲ့ပုံစံမျိုးပါအများကြီးတောက်လျှောက်မလင်းပါဘူးစိုက်လေးကိုအရင်တိုင်းပြပေးပါမယ်အိမ်ကကိုယ်လက်မရှိပါတယ်မီးပြားလေးကငါလက်မဝင်းကြီးရှိပါတယ်ငါလက်မတော့နည်းနည်းလေးမပြည့်ဘူးပေါ့နော်အလျားကလေးလက်မရှိပါတယ်ခင်ဗျာနောက်မှဒီမှာဆိုလာပြားလေးနော်ဆိုလာကလည်းငါလက်မခွဲရှိတယ်ခင်ဗျာဆိုလာကတော့နော်အဲ့ဒါကိုကျွန်တော်လက်တွေ့အထဲကိုဖွင့်ပြပေးပါမယ်ခင်ဗျာနော်ဒီ solar slide မီးကလူလာမှလင်းပါလေခင်ဗျာနော်အများကြီးဒီတိုင်းဖွင့်တာရင်မလင်းပါဘူးနှက်ကလည်းအလုံးပေါင်း6လုံးပဲပါပါတယ်ခင်ဗျာဖွင့်လိုက်ပါပြီမီးပြားပါတယ်ပြီးွားရင်နောက်မှာ solar ကို connection joiner တွေဂျိုးလေးပါတယ်တခဲလေးတစ်လုံးပါတယ်ခင်ဗျာ lithium ပေါ့နော်သူ့မှာပါတဲ့ battery ကတော့အကောင်းစားကြီးရောမဟုတ်ဘူးခင်ဗျာနော်ကျွန်တော်တို့ကလို BF battery လေးတွေလဲပြီးထည့်လိုက်ရင်ပို့ပြီးတော့ကောင်းပါတယ်ခင်ဗျာဒါသူတခဲမကောင်းတော့ဆိုရင်ပေါ့နော်ဒီလိုတခဲလေးတွေလဲပြီးထည့်လို့ရပါတယ်ထဲမှာတော့ရွရှင်းတယ်ခင်ဗျာဘာမှတော့မပါဘူးပေါ့နော် motion sensor တစ်ခုလေးပဲပါပါတယ်ပြီးရင် solar ပြားလေးပါတယ် battery ကဒီတိုင်းလေးခင်ဗျာဒါလေးပါပဲဘာမှအသေး trade through တော့မပါပါဘူးခင်ဗျာနော်ဒီကောင်လေးက1000ကျပ်ပါခင်ဗျာစိတ်ဝင်စားလို့ဆက်သွယ်မှာယူနေဆိုရင်ကျွန်တော်ရဲ့ fiber phone number 09 54 11 23မှာဆက်သွယ်ပြီးတော့မှာယူလို့ရပါတယ်အိမ်ရောက်ငွေချေပါပတ်စံလုံးဝကြိုလွဲစရာမလိုပါဘူးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ